cái đi ra cho nó tìm mấy tình hình nào về tình ba tình hình nào đấy editing photos đẹp bông lên để thêm mà graphic luôn được khỏi ba tình hình nào đấy graphic tình hình là thì còn để delete lâu lại mà nó delete cái bộ delete lâu lại ba tình hình nào đấy graphic bao nhiêu đấy G R A P H I C graphic tình hình nào nó graphic tình hình nào khỏi đấy nào đó editing logo A D D I N G editing L O G O editing photos bỏ nó F P H O T O S photos đẹp bông thì tình hình nào tụi mình graphic tình hình nào đẹp bông thì đôi khi cũng là bông lên để tôi là đẹp bông lên đều ấy mà insert thế đấy rồi thấy bị à bà đó insert rồi bà biểu rồi thế là đó là clip chỉ để clip đó là clip lên thế này rồi mà bỏ lâu là woman là cô dạy thế lại W O M woman dạy thế lại W O M woman anh đã coi lại đó là woman bông lên mình trả lâu đó woman bông lên để sẽ clip này là đi mà méo lâu đó giáo là để đã clip thế là clip ba thế là đó clip art đúng mà original computer mà pa là đấy còn lên được thế nào nóအဲ့ဒါကိုဘာခေါ်တော့ clip art ထည့်တယ်လို့ခေါ်တယ်ဒါဆိုရင် insert ကိုပြင်တော့ insert ကနေပြီးတော့ကိုလိုချင်တဲ့ဓာတ်ပုံတွေကိုထည့်လို့မရဘူးလားကိုလိုချင်တဲ့ဓာတ်ပုံတွေကိုထည့်ဖို့အတွက်ဘယ်ဟာကိုနှိပ်ရမလို့ဓာတ်ပုံရဲ့အဓိပ္ပာယ်ကဘာတော့အင်္ဂလိပ်လို photo သုံးမဟုတ် ဘာတော့ picture ဆိုတာဘာတော့ဓာတ်ပုံ desktop မှာပုံလေးတွေရှိတယ်ပုံလေးတွေကြည့်အောင်ဘယ်နေရာမှာရှိနေလဲပုံလေးတွေခြာပြီးတော့ထည့်မယ်ရှိဘူးပုံလေးတွေခြာပြီးတော့ထည့်အောင် Photoshop ထည့်မှာရှိလားမရှိဘူးဘယ်နေရာမှာရှိတော့ဝေဖြိုးသူနေရာမှာရှိလား Photos ဒီကဓာတ်ပုံတစ်ပုံလောက်ထည့်ကြည့်အောင်မရောက်တော့ဘူးလားဝေဖြိုးသူဓာတ်ပုံတစ်ပုံရောက်တော့တယ်ဒါဆိုရင်ဒီဓာတ်ပုံကိုမလိုချင်တဲ့အရာတွေကိုဖြတ်ထုတ်ဖို့အတွက်ဟမ်အဲ့နေရာမှာ crop tool ဆိုတာရှိတယ်တွေ့လားformat နေရာရဲ့ format ရဲ့အောက်မှာ crop tool ဆိုတာရှိတယ် crop tool တွေ့လား crop လေးကိုနှိပ်လိုက်နောက်ဒီနေရာမှာအမဲရောင်လေးတွေ့လားအမဲရောင်အတန်းလေးတွေတွေ့လားဒီမှာ down show လေးဒီနေရာမှာအတန်းလေးနော်ဒီနေရာမှာပါတော့ဒီကောင်လေးကိုဒီထီယူမယ်နောက်ပြီးတော့ဒီကောင်လေးကိုဒီထီယူလိုက်မယ်sorryဒီနေရာလေးမှာဒီလိုမျိုးပေါ်နေမှာနော်ဒါဆိုရင် crop tool နဲ့ဘာလုပ်လိုက်တာတော့ photo ဘာလုပ်လိုက်တာလဲ crop tool နဲ့ဖြတ်ထုတ်လိုက်တာမလို့ချင်တဲ့နေရာတွေကိုနော်အဲ့ဒါကို right click ထောက်ပြီးတော့ဘာလုပ်လို့ရလဲ format picture လုပ်တယ်ဆိုတာဘာပြောရတော့ဒီပုံလေးတွေကိုပြင်တာပေါ့နော် reflection ထည့်မယ်ကွယ်ကိုက reflection မရောက်လာဘူးလား reflection ရောက်လာတယ် site ကဘယ်လောက်ထားမလဲ reflection ဒီလောက်ထားမလားနောက် distance away ဘယ်လောက်ထားမလဲအနိကဘယ်လောက်ထားမလဲဘလားလေးတွေထည့်မယ်shadow transparent ဘလားထည့်မယ်တွေ့လားဘလားဒီမှာတွေ့လားဘလားအများကြီးဝါသွားရင်လည်းမကြည့်လို့မကောင်းဘူးနော်အဲ့ဒီနေထားယူမယ် angle ကဘယ်ဘက်ကိုထားမလဲဒီဘက်လားအပေါ်လားအောက်လားပေါ့နော်အဲ့ဒီနေထားလားကိုလိုချင်တဲ့နေထားကိုယူလို့ရတယ်ပြီးမှပဲ distance away ဘယ်လောက်ထားမလို့ဘယ်လောက်ထိထားမလဲဒီနေထားထားမလားဟုတ်လားနောက်ပြီးတော့နောက်ထပ်ဒီနေရာမှာ picture color တွေမရှိဘူးလားဒီ color လေးယူမယ်ကွယ်ကိုကနော်အဲ့မှာ saturation ကနည်းနည်းချလိုက်မယ်သို့မဟုတ်တင်မယ်နည်းနည်းရှာမယ်နည်းနည်းအောက်ကိုရှာလိုက် preset ဆိုတာပါတော့ဒီနေရာမှာတခြားပုံစံလေးတွေမရှိဘူးလားအဲ့မှာ properties ရယ် all text ရယ်shadow ကတော့ဒီလောက်ဒီနေထားလိုက် shadow တလား shadow ဆိုတာဘာပြောရတော့သူရဲ့အရေးနော်သူမှပွားတဲ့အရေးဒါဆိုရင်ဒီကောင်လေးကဒီလောက်ရတယ်ဆိုရင် okay အဆင်ပြေပြီပေါ့နော်ဒါဆိုရင်ဒါကပါအဓိပ္ပာယ်လုံးဓာတ်ပုံတွေထည့်တာပေါ့နော်ဓာတ်ပုံတွေထည့်တယ်နောက်ဒီပုံလေးကိုပြင်မယ်ဆိုရင်ဒီနေရာမှာ format မှာဘာတွေရှိသေးလဲသူနဲ့ဆိုင်တဲ့
ရာလေးတွေမရှိဘူးလားကာလာလေးတွေဗာလေးတွေညာလေးတွေ format နောက်ပြီးတော့ကိုမလို့ရှင်တဲ့ဟာတွေ့လို့ရှိရင်ဗာလို့ delete လုပ်ကိုမရဘူးလား delete ပေးလာသူက delete ရှိဘာညာဒါဆိုရင် delete sheet ကို delete လုပ်ပေးသွားလိမ့်မယ်နော်ရပြီလား format နော် format ထဲမှာဆိုရင်နောက်ထပ်ဝင်ကြည့်ရအောင်ဒီကောင်ဒါဆိုရင် auto format လေးတွေမဟုတ်ဘူးလား auto ဘောင်လေးတွေထည့်ပေးသွားတယ် auto ဒီမှာ auto လေးတွေနော်နောက်ပြီးတော့ page layout ထဲဝင်အောင် page layout ထဲမှာဗာတွေရှိသေးလဲကိုလိုချင်တဲ့ပုံစံမျိုးတွေကိုဒီမှာအများကြီးမရှိဘူးလားပုံစံတွေမရှိဘူးလားပုံစံတွေရှိတယ်ဒီမှာကိုမလို့ရှင်ကို picture border ထည့်မှာကွာ picture border ဆိုတာဘာပြောရတော့picture border လဲ width ကဒီလိုမျိုးထည့်လိုက်မယ်ကွာနောက် picture effect လဲ picture effect glow ဘာထည့်မလို့ဒီကောင်မျိုးထည့်မယ်ကွာalign လဲမျိုးမရှိဘူးလားcolor ဒီမှာ color လေးတွေကျန်ကိုကြိုက်တဲ့ color ထည့်ရောဒီမှာ color ရောက်ကွာဒီ color လေးထည့်လိုက်ကွာရောက် correction လဲကို correction တွေအများကြီးရှိတယ် remove background လဲ remove background sorry အရှင်မလှဘူးပေါ့နော်မလှဘူးဆိုရင်မယူဘူးပေါ့နောက်သူနဲ့ပတ်သက်တဲ့အထင်းမှာပါတယ်ရှိသေးလဲ selected ပင်းရနောက်တော်တော်စုံသွားပြီနော်နောက်ဆိုရင်ဒါဆိုရင်ဓာတ်ပုံထည့်တဲ့ဟာကိုထည့်တတ်မလား editing photo သို့မဟုတ် graphic ဆိုတာဒါကိုခေါ်တာနော်အဲ့ဒီသင်ခန်းစာမှာ graphic ဆိုတာဒါကိုနော် editing photo ဓာတ်ပုံတွေထည့်မယ်နော်ဓာတ်ပုံတွေထည့်ရတယ်ဒီတိုင်းပဲနော်ကိုဘယ်နှပုံပဲထည့်နောက်အဲ့ဒီဟာတွေကိုကိုကစာရေးမယ်ဟုတ်လားကိုကဒီနေရာမှာဗာရေးမယ်ကိုရေးတတ်ပြီလားရေးတတ်ပြီဒါဆိုရင် editing photo သင်ခန်းစာဒီမှာရလိုက်မယ်နော်ရပြီနော်